thay với nè rê bà tôm tôi ngùa cả cho nốt bà mô nhị lê xa xa na ghê nốt mô tôn à mèo ဒီမိကဘာဗုဒ္ဓသာသနာလွှမ်းစေသောထေရဝါဒတို့နိုင်ငံဣဇံမာစေသောဝိနည်းယမြစွာပြိမတ္တမာစေသောလူနာပြမသတ္တဝါအလုံးသိစေခြင်းမာစေသောဘုရားတကောဘာသာကြိုးကြောင်း ချွတ်တန်းလွတ်တန်းဝင်စေသောသူတော်လုံးတရားတွေပွားမလို့သာချမ်းသာတူကပြည့်စေသောတန်းကြသောဗမာလမ်းပြားကမွေးပြန့်ရနေတဲ့လဘပါစေသောဂျမစုတရားလက်ကင်သာကဘာသာသာသနာတော်ကျွတ် สาระโตส่งด้วยในเสียก่อนพุทธศาสนาสิยันเทศทุพุทธเมสวาสาธนาโรจีนิโลลานุทุนดองบาสีก่อน ဤမြေကဘာဗုဒ္ဓသာသနာလွှမ်းစေသောထေရဝါဒတို့နိုင်ငံဣဇံမာစေသောဝိနည်းယမြစွာပြိမတ္တမာစေသောလူနာပြမသတ္တဝါအလုံးစိတ်စေခြင်းမာစေသောဘုရားတကောဘာသာကြိုးကြောင်း ချွတ်ချမ်းလို့တန်းဝင်စေသောသူတော်လုံးတရားတွေပွားမလို့သာချမ်းသာတူကပြည့်စေသောတန်းကြသောဗမာလမ်းပြားကမွေးပြန့်ရနေတဲ့လဘပါစေသောဂျမစုတရားလက်ကင်သာကဘာသာသာသနာတော်ကျွတ် สาระโตส่งด้วยในเสียก่อนพุทธศาสนาสิยันเทศทุพุทธเมสวาสาธนาโรจีนิโลลานุทุนดองบาสีก่อน No, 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 no,
Thank you.
Jauh lo sih lo masuk ngai ma, lu lo nyete bawa na, buana jawa ku lo nyiula. Yeah,